Hello အားလုံးမင်္ဂလာပါကျွန်တော်ကတော့ဒီပြေပါကဲတော့ကျွန်တော်ဒီနေ့ကတော့မေလာ9ရက်နေ့တာကျွန်တော်တို့ထုံးစံနိုင်မယ်နောက်မှာဗီဒီယိုဖိုင်လေးမလားကျွန်တော်ဒီနေ့နောက်ဆုံးရကျွန်တော်ဒီနေ့မနေ့ပိုင်းသတင်းလေးတွေ3လေးပို့တော့ကိုကျွန်တော်ပြန်ပြီးတော့ဖတ်ပြသွားဖို့ရှိပါတယ်ကျွန်တော်ဒီနေ့နောက်မှာလည်းဗီဒီယိုဖိုင်လေးနှစ်ပို့3ပို့တော့ကျွန်တော်ထည့်ထားပါတယ်အဲ့တော့ကျွန်တော်ခေတ္တမီဒီယာမွန်ဟာဝဆင်းကတော့ကျွန်တော်ပြန်ပြီးတော့ဖတ်မပြတော့ဘူးအဲ့တော့ကျွန်တော်လွန်ခဲ့တဲ့တနားကြီးကခေတ္တမီဒီယာကျွန်တော်တက်လာတဲ့သတင်းလေးပို့ကတော်တော်လေးကိုကျွန်တော်စိတ်ဝင်စားဖို့ကောင်းပါတယ်အဲ့ဒါဘာလဲဆိုတော့ကြားဖြတ်ကျွန်တော်တို့လောင်းစားမှုများပြီးအဖမ်းခံထားတဲ့ကျွန်တော်မိထီလာအမှန်69ကကျွန်တော်တို့ချင်းမြန်တက်မှဌာနချုပ်ဒုတက်မှမှုကျွန်တော်တို့ဘုံမှုကြီးညီညီမောင်ရဲ့တရင်ကိုဖြုတ်ချပေးနေကျွန်တော်အလွန်ငွေ350ပေးမိကျွန်တော်ညီညီမောင်ရဲ့သူ့ရဲ့မိမခေတ္တမီဒီယာကိုလက်ထိုးလာတဲ့ကျွန်တော်တရင်ပါပဲအဲ့တော့ဘုံမှုကြီးညီညီမောင်ရဲ့မိမကလင်ဖြစ်သူကျွန်တော်တို့လွတ်မြောက်ရေးနာမည်ကြီးဘေဒင်ဆရာကျွန်တော်တို့ဖုန်းကြီးများဖြင့်ကြရယာချင်းရယ်ဆိုရကျွန်တော်တရင်ပါပဲမေလာ3ရက်နေ့ကျွန်တော်တို့ညပိုင်းစစ်ဖက်ရေးကကျွန်တော်ထောင်းလိုင်းတပ်ဖွဲ့များကအမှန်69ချင်းမြန်တက်မှဌာနချုပ်ကျွန်တော်ဒုတက်မှမူဘုံမူကြီးညီညီမောင်ကိုဘွင်ရောက်ဖမ်းဆီးသွားခဲ့ပြီးတော့ရင်းတို့ဖမ်းဆီးမှုတရင်ကိုခေတ္တမီဒီယာကျွန်တော်ဖော်ပြခဲ့သည့်ပြင်ထို့သောဖော်ပြမှုကိုကျွန်တော်ဖြုတ်ချပေးစီလိုကြောင်းထို့သောကျွန်တော်ဖြုတ်ချပေးပါကခေတ္တမီဒီယာနဲ့တော်လိုင်းအင်အားစုံထံကိုကျွန်တော်တို့အလွန်ငွေအနည်းဆုံး350မှာစသည်ပြီးတော့ကျွန်တော်ပေးရမည်ဆိုပြီးတော့ခေတ္တမီဒီယာကိုကျွန်တော်ကန့်လှလာတဲ့တရင်ပါပဲအဲ့တော့ကျွန်တော်ကဒီတရင်လေးကိုဖတ်ပြီးတော့တော်တော်လေးကိုရည်ချင်နေပေါ့နော်ကျွန်တော်တို့ဘက်ကမီဒီယာတွေကိုပတ်စံလေးငွေ350လောက်နဲ့လာပြီးတော့လက်ထိုးပြီးတော့သူတို့တရင်ကိုဖြုတ်ပြပါဆိုကျွန်တော်တို့ဘုံမကြီးရဲ့ညီညီမောင်သူ့ရဲ့မိမလာပြီးတော့လက်ထိုးတဲ့ကိစ္စကိုကျွန်တော်ခေတ္တမီဒီယာမပြောနဲ့ကျွန်တော်တို့တရင်ဖတ်ကြည့်တဲ့လူတော်မှာတော်တော်လေးကိုရည်ဖို့ကောင်းနေဆိုတော့ဒီခေတ်ကြီးမှာပတ်စံ350ဘာမှလုံးလို့မရအောင်အဲ့တော့ညီညီမောင်ခင်ဗျာမှာတော့သူမိမလက်ထိုးကမှာပဲနောက်ထပ်တစ်ခါထပ်ပြီးတော့နှစ်ခါထပ်ပြီးတော့သောက်ချက်ကိုရတဲ့အဖြစ်ဆိုတော့ကျွန်တော်ကပိုကိန်းလေးကိုသွားပြီးတော့တရေရတယ်ဘာလဲဒီနေရာမှာကျွန်တော်တို့ရက်မယ်ဆိုရင်ငွေသားကျွန်တော်350လက်ငယ်ရပါမယ်ဒီနေရာမှာရက်မလားဆက်ပြီးတော့ကစားမလားဆိုတော့ကျွန်တော်တို့ဘက်ကခေတ္တမီဒီယာကတော့စွန့်ငွေမျိုးပဲနဲ့ဆက်ပြီးတော့ကစားပါမယ်ဆိုတဲ့ကျွန်တော်အဖြစ်လေးပေါ့အဲ့တော့ကျွန်တော်ဒါတွေကတော့ပရမအောင်ဆိုကျွန်တော်တင်ကောင်းလေးတစ်ခုပေါ့ပဲခေတ္တမီဒီယာကိုကျွန်တော်တို့ကလေးစားပါတယ်ငွေ350ဆိုတော့ကျွန်တော်ခေတ္တမီဒီယာအနေထားဘာမှမဟုတ်ပါဘူးအဲ့တော့ဒါကျွန်တော်ဘုံမှုမိမတွေကဒါကျွန်တော်တော်လိုင်းရေးဘက်မှာတစ်ဖက်လက်နဲ့ကျွန်တော်လက်ထိုးပြီးတော့သူ့ယောက်ျားရဲ့တင်ကောင်းဖြုတ်ချခိုင်းတဲ့ကျွန်တော်ကိစ္စပါပဲအဲ့တော့ကျွန်တော်တို့ဒုတိယတင်ကောင်းကတော့ကျွန်တော်တို့ခေတ္တမီဒီယာပဲဆက်ပြီးတော့တင်ထားတာပါဒေါ်အောင်ဆန်းစုကြည်ကကျွန်တော်တို့စစ်တပ်ရှေ့လုပ်ငန်းစဉ်များအတွက်အနောက်ရှေ့ဦးကျွန်တော်တို့အကြောင်းပြပြီးတော့ကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်ယီတွေ့ခွင့်ရရေးကျွန်တော်တောင်းဆိုမှုကိုစစ်ကောင်စီကကျွန်တော်ပယ်ချလိုက်ပါဆိုကျွန်တော်မင်းညာအောက်တန်းစားပြောင်းလဲပြောင်းစားဆောင်မဲလို့ကနိုင်မတော်တဲ့ဒီကိစ္စကိုဖြေရှင်းလာပါတယ်အဲ့တော့ဒီကောင်ကြီးပြောတဲ့ကျွန်တော်တို့စစ်တပ်ရှေ့လုပ်ငန်းစဉ်ဆိုတာလည်းကျွန်တော်မောင်နှမကြီးတည်တယ်မယ်အရင်ကလို့ကျွန်တော်တို့ခိုးဖို့ဝက်ဖို့အိတ်ထဲကိုထည့်ဖို့သူတို့မိသားစုချမ်းသာဖို့အတွက်ကိုအမေစုကအနောက်ရှေ့ဖြစ်နေလို့မင်းတို့အာနာရှင်ခင်းဆက်ဆက်မှာမင်းတို့ဘာမှအပြစ်မရှိတဲ့အမေအိုကြီးကိုမင်းတို့အာနာရှင်ဆက်ဆက်မှာပုံမှန်အမျိုးမျိုးတက်ပြီးတော့မင်းတို့ထောင်ထဲကိုထွက်လာပြီးတော့အခြေချုပ်ကတမျိုးအချင်းချုပ်ကတမျိုးမင်းတို့အခုဆိုရင်ထောင်ထဲမှာထဲထားတဲ့ကိစ္စကမင်းတို့ကောင်ကြီးဘယ်လောက်ထိတော့မင်းတို့ကောင်ကြီးကြောက်ချီးပန်းနေဆိုငါတို့လည်းပြောရင်ဆက်ပြီးတော့မမတ်ရိုက်ပြီးပေါကုန်လို့ပဲဆိုကျွန်တော်နောက်ထပ်တတိယကျွန်တော်ဒီငွေကောင်ဘုတ်ကတော့ခင်းသစ်မီဒီယာပဲကျွန်တော်ဆက်ပြီးတော့ဖော်ပြထားတာပါကျွန်တော်တို့ဘကိုးတန်းကျွန်တော်တို့ဒိုင်းဦးမြို့မှာလူငယ်85ဦးကိုစစ်မှုတွေကျွန်တော်တို့အပတ်စဉ်နှစ်အတွက်စစ်တပ်ကကျွန်တော်တို့တပ်သားအသေးပြေဖမ်းဆီးခေါ်ဆောင်သွားပြီးတော့မွန်ပြည်နယ်တွင်လည်းကျွန်တော်လူငယ်90ဦးကိုတပ်သားအသေးပြေကျွန်တော်စစ်တပ်ကအသင်းချက်ကျွန်တော်စုတောင်းနေပါတယ်ဆိုကျွန်တော်တင်ပါတယ်အဲ့တော့ကျွန်တော်တင်လေးတွေကိုကျွန်တော်ပြန်ပြီးတော့ဖတ်မပြတော့ကျွန်တော်အဓိကကျွန်တော်ပြောချင်တာကျွန်တော်ညီကိုတွေအခုချိန်မှာကျွန်တော်အရန်ကိုအရေးကြီးပါတယ်စောစီးကျွန်တော်ရှောင်ရှားရှိတာရှောင်ထားပါလို့ပြောချင်တယ်စစ်ကွန်စီကတော်လေးကိုကျွန်တော်တက်ထဲမှာစစ်ခွေးရင်ကတော်လေးကိုရွရော်လာတဲ့အတွက်ကြောင့်အပတ်စဉ်နှစ်ပြိုကိုဒီကောင်လေးဘက်ကငကိုလိုကျွန်တော်မဲလိုက်တဲ့စနစ်ကိုမလုံပန်းနဲ့ရက်ွက်ထဲမှာပြည်စိုးထီးတွေကျွန်တော်အုတ်ချုံယူမှုကြီးနဲ့ပေါင်းပြီးတော့သူတို့လိုချင်တဲ့လူငယ်တွေရဲ့ကျွန်တော်စင်းယူပြည့်စုံပြီးတော့အိမ်နိုင်အောင်လာပြီးတော့ဖမ်းဆီးခေါ်တော့တာကျွန်တော်လုပ်နေပါအဲ့တော့ကျွန်တော်ညီကိုတွေကျွန်တော်တို့ပြောပါတယ်နိုင်ငံသားလည်းကျွန်တော်ထွက်လို့မရမှတူတယ်ကျွန်တော်ရွေးချယ်စရာလမ်းတစ်ခုပဲရှိတယ်ကျွန်တော်တို့လွံ့မြောက်နေပြီထီကိုကျွန်တော်ရအောင်သွားပြီးတော့ဒေါ်လာရင်းညီကိုနဲ့ကျွန်တော်ပူးပေါင်းပြီးတော့ကြားရနေရမှာကျွန်တော်ရတဲ့လူတွေတောင်းထမ်းဆောင်ပေးပါလို့ကျွန်တော်ဒီနားနေပြောနေကျွန်တော်နောက်မှာအပတ်တာစစ်ခွေးတွေကျွန်တော်ဖမ်းဆီးခံရတဲ့ဗီဒီယိုပိုင်းလေးကိုကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာကဲဘုံမင်းတိုင်းပဲမင်္ဂလာရောက်ကျွန်တော်တို့အဘတာချင်းကြားလေးကိုပြောပါမယ်နော်အင်းခေါ်ရခေါ်ရမင်းကကျွန်တော်ဖတ်မှတ်ပြီးတော့ဖတ်ပေးတာအယောက်80ကျော်ကျွန်တော်ကဲမနော်အဲ့တော့မင်းတို့ကောင်လေးပြန်ဖို့ခံတယ်ထောင်နဲ့ဆက်တဲ့နေ့ချမှတ်ခံအောင်လို့နော်ဘုံမစောစီအလားပြုမထောင်ခြင်းနဲ့ဟာဘုံမင်းရတယ်ဟာဒီကုမေရဒီနဲ့ဒီလိုနေနေဒီကုမေရဒီကျမကြီးနော်ကိုရှင်ကြီးကိုအမြင်မမရအောင်ဘင်္ဂလားတွေကိုထွက်ပြေးမယ်ဆိုတာကြီးစောစီအတိုင်းပြီးတော့လည်းလက်ချလိုက်ဒီမျိုးတွေဖြစ်စရာကုမေရဒီဒီစောတဲ့ကလည်းလောစောဟာဟိုင်တော့အာစောတာခုမနေရမလို့ဒါကြောင့်လည်းစောနေတယ်ဖြင်းစားရအောင်အစံတဲ့တဲ့မတူရီမီလီတရီခေါ်လာတယ်မာစုတိုင်းဒီနေ့ရတဲ့မာရဝချနာရတဲ့ဆုံးစုတိုင်း
ডকুমেন্টারি নেই সবা বুড়া গো সবা বুড়া ওয়া বুড়া হালাত দো ওয়া না না বাগে নেই ডকুমেন্টারি মামা আসু যাও তো আরে আমা খারে আরে আমা খারে কে ওমা না ওমা জি করে জেনে আমা খারে আমা খারে ওকে ওকে ওমা লাগলে নি মিয়া ওকে আমা খারে না ওকে বা মামলা বু বা মামলা বু यार নো ওমা রে নি নে নম্বর আছে আরে কেডি মেরে বা মামলা বু এ বলে দিলে রে ওকে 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 কেডি মেরে কে ওমা জি না সবলে সবলে কেডি মেরে কেডি মেরে ওমা এডি মিয়া বু ওমা মেরে গো লে লে চালে না মডিউ টেকে বিরা টেকে বিরা চালে না লে চালে ওকে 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 মেরো লাইন লেনে চাই যাবি মারো সাগরে ওনে লে হোমনে ওনে মেরো মচালো ওকে টেকে বিরা আওয়া ইয়াবুরে মপিয়ে নে না দিমা লেনে চাও বাবি ওকে ওকে যারে না লেকলি নি মিয়াবু লে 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 মেরো গনি সোজি মমম খরো গনো বিয়াম বথু বনে মারো বগা লসবিগাই নে তুমিও মাইডি নে তুমিও অবিরো সেট নে ল্যাম্প পাও বিরো ল্যাম্প পিরো লেনে ছা বদো ল্যাম্প পিরো লেনে মছা বিরো ফালে ফানসি ইয়া মিরো লেকলি নি মিয়াও বিরো জনরো টাও মবা সো মনে ইয়া জনরো হো সিকুই আফোই পিরো টাইম সো আরো সোসি মিনু গং নি আরো ঠাপ পিরো পিও বা মে সো মিনু গং নি ঠট ডো মপি নে ও দি দিকা রো ল্যাম্প পিরো মিরো লেনে ছা রা আকং চো মলো মারো দিনা নি পিও জি নে সো জনরো নাও মা জনরো রো আকো রি ফিটে খা খা ওয়া জনরো আঞ্জেই লে 5 মিনিট সা লাও বলে জনরো সেট পিরো জি লাই ইয়া ও বিয়া Oh, yeah.
ဒီနောက်ဆုံးဝိတချင်းလေးကတော့ကျွန်တော်တို့ကိုယ်တိုင်မကြားတာသူတို့လေးကိုကြားပါပြီကျွန်တော်နားထောင်နေချက်သိန်းနေအောင်ထားတယ်ပေါ့နော်အောက်ကဒီကျွန်တော်တို့အားပေးချမ်းနဲ့အမေသားသမီးတွေကျွန်တော်ပိတ်သက်အင်ရတယ်ဘာဆန်ရှုပ်ဘက်လောက်ကကျွန်တော်တနာရဲဆိုတော့ကျွန်တော်တို့ကိုယ်ကြီးဟာမောင်ကျွန်တော်ဒီနားနဲ့ credit ပေးပါတယ်ကျွန်တော် TikTok မှာတွေ့လို့ပြန်ယူပြီးတော့ share ပေးတယ်ဆိုတော့ကျွန်တော်နောက်မှာကျွန်တော်တို့အရန်ကိုလူသားဆန်နဲ့ကျွန်တော်မြင်ကလေးတစ်ပုဒ်ရှိပါတယ်ကျွန်တော်တို့ကိုယ်ကြီးကိုလင်းလေးနဲ့တော်လိုင်းရဲဘော်လေးတွေရှိကျွန်တော်သွားပြီးတော့သွားရောက်ဖြိုပြီးခဲ့တဲ့3မိနစ်စာကျွန်တော်တချင်းလေးတစ်ပုဒ်ကိုဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာကဲဟိုမှာကြည့်အောင်နော်ဒါကျွန်တော်တို့ဒီလိုမြင်ကွင်းတွေကကျွန်တော်နောက်တစ်ခါပြန်ပြီးတော့ကြည့်လို့မရနိုင်တော့လို့ကျွန်တော်မြင်ကွင်းတော်လိုက်ညီကိုရဲဘော်တွေချားတယ်မှာခံစားချက်တွေကျွန်တော်ပို့ပြီးတော့ပြင်ထန်တယ်အဲ့တော့ကျွန်တော်တို့အောက်တန်းသားကျွန်တော်တို့ဘောမှရေဝေါ်စီအစိုးတော်တွေကျွန်တော်ဘားတွေမှာဘလူတွေပဲကျွန်တော်တို့စိုးနေစိုးနေကျွန်တော်တို့ပြည်သူဘက်ကိုရက်တိပေးတယ်ကျွန်တော်တို့တကယ်အမှန်ကန်အစိုးတော်ရရောက်ကျွန်တော်တော်ထဲမှာရဲဘော်ကြီးနဲ့ကျွန်တော်ဒီလိုမျိုးမြင်ကွင်းနေကျွန်တော်ဘားထဲမှာကျွန်တော်လဲလို့မရပါဘူးအဲ့တော့ကျွန်တော်ဒါလေးကိုကိုလင်းလေးကိုကျွန်တော် appreciate လုပ်တယ်တော့ကျွန်တော်ဒီနေ့မနေ့ပိုင်းလေးရတော့ဒီဗီဒီယိုဖိုင်လေးနဲ့ပဲအဆုံးသတ်တယ်ဆိုကျွန်တော်ကိုယ်တိုင်တိတ်တော့အားမရဘူးဒါမှလည်းမနေ့ကညတယ်ဒီဗီဒီယိုဖိုင်ကြိုပြီးတော့ရိုက်ခဲ့တဲ့အတွက်ကြောင့်ကျွန်တော်မုံမားရည်နဲ့လည်းစိတ်ကျဉ်တယ်မှုရလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်ကတော့ထုံးစံနိုင်ပြီညနေကြမှာပဲနောက်ထပ်ဗီဒီယိုဖိုင်လေးတစ်ပုံနဲ့ကျွန်တော်ပြန်လာခဲ့ပါဦးမယ်အဲ့တော့ကျွန်တော်ကအားပေးတဲ့အမေသားသမီးတွေကိုတော့စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာ